အားလုံးပဲမင်္ဂလာပါ Product Base Podcast ကနေကြံလဲကြိုဆိုပါရစေ Product Manager, Startup Founder နဲ့ Entrepreneur တွေအတွက်အသုံးဝင်မဲ့အကြောင်းအရာတွေကို Audio Book နဲ့ Podcast ကနေတစင်အပတ်စဉ်ဝင်ပြသွားမှာဖြစ်လို့ Coffee တောင်းရင်သင်ချိန်တွေကို Product Base Podcast နဲ့ကုံဆုံးရအောင် Product Base ကနေဒီတစ်ခေါက်ပြောပြမယ့်အကြောင်းအရာကတော့ကို Boss ကိုဘယ်လို Manage လုပ်မလဲဖြစ်ပါတယ်Manage my boss ဆိုတဲ့ခေါင်းစဉ်ကိုကြားလိုက်ရရင်တမျိုးဖြစ်သွားမယ်ထင်ပါတယ်။ဒါပေမဲ့ကျွန်တော်အခုပြောပြမယ် How to manage your boss က management အကြောင်းလေ့လာတဲ့အခါဒီမှာလဲပါဝင်လေ့ရှိသလိုအပြင်လုပ်ငန်းတွင်မှာလဲတကယ်အရေးပါတဲ့ကိစ္စရပ်ပါ။ကိုကိုရန်က middle management level လို့ပြောကြတဲ့ manager တယောက်ဖြစ်မယ်။ကိုအောက်မှာ team members တွေရှိသလိုကိုအပေါ်မှာလဲကို report လုပ်ရတဲ့ senior manager တော့လကောင် head တော့လကောင် c level တော့လကောင်ကို boss ရှိမယ်ပေါ့ management team အရာဆိုရင်ကို team ကို manage လုပ်ရတာကို managing down ဒါမှမဟုတ် downward management လို့ခေါ်ပြီးကိုရဲ့ boss ကို manage လုပ်တာတော့ managing up သို့မဟုတ် upward management လို့ခေါ်ပါတယ်အဲ့တော့အခုဆွေးနွေးမှာက upward management အကြောင်းပါOkay, ကို boss ကိုဘယ်လို manage လုပ်မလဲ ကိုက manage လုပ်ခံရမှာမဟုတ်ဘူးလား ကို့အတွက်ရောဘာတွေအကျိုးရှိမှာလဲ ဒီတော့ဒီမိခွန်းတွေအတွက် boss ကို manage လုပ်တယ်ဆိုတာဘာလဲကနေစပြောပါမယ် boss ကို manage လုပ်တဲ့အဓိကကိုက boss ကိုအပြည့်အဝ support လုပ်ဖို့ဖြစ်ပါတယ်ဘာကြောင့် support လုပ်ရမှာလဲဆိုရင်သူ့အတွက်ရောကို့အတွက်ရောပါကို boss အောင်မြင်ရင်သူ့ရဲ့အထက်လူကြီးတွေရှိမှပွဲလေတင်ရင်သူနဲ့တတိယနဲ့ကိုရီအတွက်လည်းအောင်မြင်တာပါပဲ။ဒါအပြင်ကို boss နဲ့ relationship ကောင်းတည်ဆောက်နိုင်ပြီး micro management လုပ်ခံရခြင်းအနေနဲ့ဝေးစီနိုင်ပါတယ်။ရေရှည် project ကောင်းကောင်းတွေအဆင်ပြေပြေလက်တွဲလုပ်နိုင်မယ်။ရှေ့တက်လန်အတွက်လည်းအထောက်ပံ့ကောင်းဖြစ်လာနိုင်ပါသေးတယ်။ခြုံပြောရရင်ကိုရဲ့ boss ကို manage လုပ်တယ်ဆိုတာပထမဆုံးသူ့ support ကောင်းကောင်းလုပ်မယ်။သူနဲ့ relationship တစ်ခုတည်ဆောက်မယ်။သူကိုယ့်အပေါ်မှာမြင်တဲ့အမြင်တွေကိုအကောင့်ဘက်ပြောင်းလဲလာအောင်လုပ်မယ်ဆိုတဲ့အချက်တွေပါပဲ။ boss ကို manage လုပ်တယ်ဆိုတာဘာလဲကိုသိပြီးရင်ဘယ်လိုလုပ်မလဲဆိုတာကိုဆွေးနွေးကြည့်အောင်။ဘယ်လို manage လုပ်မလဲဆိုတာမှာအများကြီးတော့မပြောတော့ပါဘူး။အဓိကကျွန်တော်အမြင်နှစ်ချက်ကိုဝေမျှခြင်းပါတယ်။ပထမအချက်ကကို boss ကနေကိုကို delegate လုပ်ရလွယ်အောင်လုပ်ပေးပါကိုက manager တယောက်ဖြစ်နေပြီ manager တယောက်ဆိုတဲ့အတိုင်းကို team မော်ဖြစ်ဖြစ် task အပေါ်ပဲဖြစ်ဖြစ် decision ချရတာတွေရှိပါလိမ့်မယ်အဲ့ဒီအချိန်မှာ decision တိုင်းကို boss စီက approval ယူနေတယ်ဆိုရင်ရေရှည်နှစ်ယောက်လုံးပြန်မှန်းပါလိမ့်မယ်အဲ့ဒီအစား be confident ကိုချနိုင်တဲ့ decision တွေကိုချပြီးတော့မှ boss ကို summary တင်ပြတာပိုအလုပ်သွက်တယ်လို့ကို boss နဲ့ကိုနဲ့ရဲ့ relationship တခုလည်းတိစောက်ပြီးသားဖြစ်စေပါတယ်။လူဆိုတာကတော့အမားနဲ့မကင်းနိုင်ပါဘူး။အပေါ်ကပြောသလို decision ကိုဘာသာကိုချလိုက်တယ်။ပြီးတော့ issue တွေတက်ကုန်နေဆိုရင်ရောဘယ်လိုလုပ်မလဲ။ကျွန်တော် manager စဖြစ်ခါစားကတော့ပြဿနာတက်ရင် boss စီကိုချင်းကပ်ပြီးလှုပ်ပါအောင်လို့အကူအညီတောင်းလို့ရှိပါတယ်။အခုပြန်စဉ်းစားကြည့်တော့အဲ့ဒီအပြုအမူမျိုးကတတော်ကိုမှားပါတယ်။မန်နေဂျာတယောက်ရဲ့တာဝန်ကိုယူပြီးကလေးကကိုအမိုက်ထုတ်ကိုရှင်းမှုစူးစမ်းရမှာကိုသတိမဝင်မိခဲ့ပါဘူး။ဒါကကို boss ရဲ့ကို့ဘော်ယုံကြည်မှုတွေအားကိုးမှုတွေကိုယော့သွားစေနိုင်ပါတယ်။ဒါကြောင့်ကျွန်တော်လိုအမားမျိုးတော့မကျူးလွန်မိဖို့အကြံပေးချင်ပါတယ်။နောက်တစ်ခုကချတဲ့တဲ့ decision ချဆိုတဲ့နေရာမှာကို boss ရဲ့ကြိုက်နှစ်သက်တဲ့ working style ကိုလည်းလေ့လာဖို့မမေ့ပါနဲ့။boss လို့ပြောရင် micro manage လုပ်တတ်တဲ့ boss တွေရှိသလို macro manage လုပ်တာကိုကြိုက်တဲ့ boss တွေလည်းရှိတတ်ပါတယ် micro manage လုပ်တတ်တဲ့ boss ဆိုရင်တော့အရင်ဆုံးသူ့ကိုပုံမှန် report တင်သူလုပ်စီချင်တာတွေကို attention လုပ်လက်ရှိအခြေအနေကိုသူသိအောင်ပြောပြပြီး adapt လုပ်ရပါမယ်သူစီက trust နဲ့ respect ကိုအရယူနိုင်လာရင် micro manage လုပ်တာလည်းလျော့သွားပါလိမ့်မယ်ငကိုကလေးက macro manage ပုံစံကိုသွားတဲ့ boss ဆိုရင်တော့ကိုယ့်ရဲ့ daily task တွေကိုအသေးစိတ်သွားပြောနေတာထက် project overview status တွေ update လုပ်တာ project ကို support လုပ်သွားမယ် plan နဲ့ vision တွေအကြောင်းကိုဆွေးနွေးတာမျိုးတွေကပို့ပြီးတော့ကောင်းပါလိမ့်မယ်
But a match a go, a do chobio yang, go boss a jango, a yin ti yang low. Be yin, go ya textry, decision rego, do wimpy out, malong me bo. A near boss ne, keep in touch, report lopo, Josabi, come on network relationship to Kugo, ya auntie south them mari. To dia a checkaro, go ya boss anama, lure a chema, do kuni nina, kuni be boba. Do ba kai carry shini les urago, former go, informer go, meba. Kukuni nai me kai carry drain, do la bioreti masang me, go got proactive pippi, a yin chinka ba. Boss net relationship gang shi jenga. Go ye nizin a lodri male, a simbi chom wizi the loo. Carry at a lam male, a tau go yanai ma dire. Tima, takudri ta maga. Do ka carry go guni yama, go a anoilo de loom a pitazi wuba. Go a dobi, talo be me, de lolo lai mesurate. Takuku guni the netting, do a yemi, do sinzan yarigo, natang be ma, a genyan pisi, a guni pisi, beijing a bo guni ya yau bali me. A coup yogere, a tika a chen a kugo, trinji mesoe. Mesoe, they are good manager dia onine, upward management go, los on the abe pipare. Now so to whom we imagine are only invest in a boss that you respect. Mahoye no, manager dia ye carryama, a tame pion ya jabali me. Nasin be a dra, jizu de mare. Now, the next thing is the ProductBaze website and Facebook page to ma request lo nai mare. ProductBaze ma product the ma chin chin idea re knowledge re ne experience re share bo nwe nwe twe twe phai kho ba de. ProductBaze ye audio book go na sin pi de atwa jesus thu tin mare shin.